ใช่จริงๆเลยมาสิพี่จริงๆไอ้จริงๆเลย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 จริงๆเ
ไม่รู้เลยสรอกขะเหมีย3ล้านเนี่ยจ้ะไม่รู้เลยสรอกขะเหมีย3ล้านเนี่ยจ้ะเออบ่รู้เลยสรอกขะเหมีย3ล้านเนี่ยจ้ะไม่รู้เลยสรอกขะเหมีย3ล้านเนี่ยจ้ะเออบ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 
那就冠宇，就冠宇，我们第一漂亮的，你不要叫，叫我代表会的，我稳拿来的，然后感谢你们，来来来来来，一级啊一级，叫我的，九面九九面干杯了，哎，九面就到这家，啊，跑九面嘞，九的，九面没干了，小木，哎呀，没得劲，九那个。没得也不别，哦，没得钱嘞，没得地道，哎，你在东宁，哦，看没你，看没路啊，等妈妈挂着，啊，掉掉，现在闹些么，哎，路路没家伙，就那来家伙，不买路没嘞，没钱，也记得啊，过去嘛，没给那可怜家嘛，我转，苗少少不要没喏，离别的话，妈妈在那，阿西个啥在西外就要没，哎，那表弟都没注意啊，喏，谁呀？表弟啊，哪都没注意啊，可怜仓鼠嘛，走路。姐，姐姐老妹属于风趣十大路，姐姐妈大妹，大妹阿姨好哩暖路，阿公老他妈的姐姐，嘿，大妹嘛，啥？嘿，这暖路呢，这大妹阿姨到嘛了，俺们得了不都得嘛了，大妹嘛哩，俺爷大妈刚刚的呀，你们姐姐们呢？对，姐姐妈嘞，姐姐妈嘞，别没俺大哥，哦 ，OK， 过一个哩，过一个哩，把姐姐来嘞，阿妹。好，妹，哦，妹妹，阿拉老妈说做了，冇意思了，快快呀，先生他冇。别呢，就别了，都我家里公司的家比家公司的罗马多哩嘛，暖暖呢，大米阿呢，我乌都要弄呢，对不？这个，哎，你公布好没有？哦，都罗马话哩，没有，先生呀，白记得先生了。哎，没弄你过来呢，不是打我，我们就来那哈，卡了我，我过去了呢，我是呀，都来就来，我边没有。没变动了。要嘛不？哎，我没变个大大大，超过你了吧？变呢？啊，不挨啦，路个路没咯，所以没过。我先超过你变路子呢，好啦。哎，我变没超过，没路，刚从超过变没，一打啦，没啊碰机会，你啊有机会，哎呀，你嘛超过，刚从没到。哦，多罗啊，我。可怜不要嘛，是咯，好些姑娘。哎呀，好，哎，给刘叔叔尿来，叫米拉多的，喏，哎呦，我姐多的，都给多的，喏，嘿，来，姐姐，姐姐多呢，姐姐，超来没呢，姐姐，好吧，好吧，哎，不给，打理，没皮皮呢，没，我这个厉害没？我出国啊，啥？我到哪里？哦，到我们路外里，你们明天上来住哪去啊？但明天呢，路。ไปไหนล่ะไปไหนล่ะจิจิอ่ะพุ่งเส้นมาล่ะอะไรอะไรเปล่าล่ะไปไหนล่ะไปปีหลงเลยไม่รู้ไม่รู้ไม่เห็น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 ไม่เห็
ဘာဖြစ်လို့တည်းချ तू छा हैं लो हाँ तो तू बेहु इंजेक्शन है तो भी लामिया मत ये लो प्याला ही डाले छा हैं ना मामू डा हाँ अलविदा ब्राउन ने मैं प्यार ना मले डोरो डोरो अलग मैं में सारे लोग चुनाव लोग डाम हो गए ते छा मैं भी लोग मालूम डा ब्राउन ने बाम सारे तू ही मस्त नहीं
င်တာအရာတွေပဲပြောလိုက်ဟိုလူပြောတာဒီလူပြောတာဟိုပြောဒီပြောတောင်ပြောမြောက်ပြောနေအာယုံနောက်တာအရာတွေငါဒါကြောင့်ငါ့ကိုကြောက်တွေ့တာညာရင်မတူတဲ့လူနဲ့ငါတည့်ရဲ့တူမနေချင်ဘူးလို့ချစ်ဆောင်တယ်မနေတခါတူကြတော့လေညာရင်ရဲ့ရမ်းမြင့်နေရပဲလားညာရင်ရဲ့များနေရပဲလားမသိပါဘူးအကြမ်းလို့လေညံများတဲ့လူတွေမကောင်းမလဲပြောတဲ့လူတွေနဲ့အတုမနေချင်တာကြာပြီ။ဘာလို့ပြောလဲ။ဘသူကပြောလဲပြောတာဘသူကပြောလဲ။အော်ဒီလိုပြောနေတာတည်းပြောနေတာ။ဒီကျိုးကြီးတော့ခေါ်တော့တယ်။ပြောပါ။တည်းပြောပါ။အဲ့လိုမျိုးပြောကြတော့ပါဘူး။ဒီကလည်းနေချင်လို့နေရဖြစ်နေတော့သီးခံပြီးနေနေရ။နေချင်ညာဖောက်ဘူး။ဟဲ့သူတို့သီးခံလဲစားတယ်သီးရစီ။ငါတို့ကပထမဆုံးပြောတယ်ဆိုတော့ငါတို့အရင်ဆုံးအိမ်ဝဆင်းတာကောက်တယ်လားဆင်းတယ်။ကိုကြီးဒီမီးရေ။ဘာလို့။အခေါ်လိုက်မယ်။ကိုကြီးဘေးကြီး။မမနေနိုင်တော့เนาะကြိုင်ကျမဒီဘေးဥပစားနေရလေအဲ့ဒီဘေးဆိုလည်းမစားနိုင်တော့အဲ့ကြောင့်ဒီရင်ကောနေသွားတော့ဒီတော့အရက်ဆိုင်ရောရက်ဆိုင်ဟဲ့ငါတော့ဒီကူတာအထားရတယ်ဟုတ်နေရတယ်ဟဲ့ဘေးဟုတ်ဒါဘာဖြစ်နေလဲဆိုင်မထိုင်လေးပြေးမနေလို့ရှင်လေလူတက်မှုနဲ့ထောင်ကျလိုက်မယ်အဲ့တော့ဆက်ပြီးလဲသင်းခံနိုင်တော့နေလဲမနေခံတော့ထုတ်ပြန်တော့သွားမယ်ဟဲ့လေဘယ်မှမသွားပါနဲ့ဝါမောင်းတရားနဲ့ထိုင်မရှိပဲနဲ့ဘယ်လိုလုပ်မဟုတ်မမလို့နေရမှာတဲ့လို့ရှင်မလိုက်ရမှာတထုတ်ပြန်သွားမယ်လားဘေးသွားပါလေပါလေမလိုက်ချင်လားမပေးတော့ပါရတယ်မလိုက်ချင်လည်းနေခဲ့လိုက်ကျမလည်းလေခိုင်တလုံးနဲ့ရနိုင်တယ်အထင်တော့မသိနိုင်ဘူးအဲ့တော့ကွာပြီဟဲ့မဟုတ်တော့ဘူးဟဲ့ဟောမပေးတော့မလို့လေလို့ကလတ်တော့ဟာတိုင်တိုင်အာပင်းရတော့ကြောက်လိုက်တာဒီမှာပင်းရလေတော့တော့ပါလေတော့ကိုဟမ်တော့ဒီမှာမနေချင်တော့ဘူးရစိတ်ဆင်းရတာပဲဟုတ်တယ်ဟုတ်တယ်လို့တော့တော့လေညာရဲ့မမိဘူးလို့လည်းပြောတယ်စကားတော့ဘလောင်းမလဲပြောတယ်လို့လည်းပြောတယ်တော့တော့အရင်ဆက်နေတော့တော့တော့သွားတော့မှန်ဒီမှာဟုတ်တယ်မဟုတ်ဘူးလားဟုတ်တယ်မဟုတ်ဘူးလေတော်တော်မှမဟုတ်တာမဟုတ်ဘူးလေအဲ့ငါမလို့ကိုကလိုက်မှလာမလိုက်ချင်လည်းနေခဲ့တော့တော်တော်ကသွားမှာပဲဘယ်ဝမ်းလို့လို့ဖဲဝမ်းကိုဖဲဝမ်းလေတော်ရဲ့ဘာလို့မဟုတ်လဲညောကလည်းဖဲဝမ်းဘာဖြစ်ကြညောလည်းကလည်းဘူးသူကဖဲဝမ်းကောမလို့လေအေးဘာသာလို့မသိဘူးလေသူတို့ဘာဖြစ်တယ်လဲမသိဘူးအေးမောဆင်းသွားတာဘာကိုလို့သူတို့မိမနဲ့ရောက်တော့တော်တော်ကလေမိမဟောတာဒီဆိုလာရင်ငါမိမမဖိုင်ဖိုင်ရမင်းတို့မိမနဲ့ဘယ်ကပုံကြည့်ရအဲ့တော့မိမကဘာပြောလဲတော့ဟောကိုကြီးကြီးကြီးလည်းမပြောတဲ့လေကိုကြီးမိမကမပြောပါဘူးလေကလေးတို့ရဲ့စကားပြောမပြောတော့ပြောတဲ့ချင်းပြောပြောတာချင်းပါဟောပါဘူးကိုကြီးကကြောက်လို့ပြောတော့ပြောတယ်အေးမေမေကတခုပြေတော့တော့ငါညီတော့ပါတော့ညာတော့နားမလဲပြတာအာကျွန်တော်မေမပြေလို့လည်းမရပါဘူးညီတယ်ပါမေမေကအသွားလုံးဟမ်ဒါဆိုလို့ရှိရင်အမွေမရနိုင်တော့ဘူးဟုတ်တယ်မေမေကဘယ်ချိန်ပြန်လာမှမသိတာဒိုင်းနဲ့မောင်နဲ့မေမေပြန်လာတဲ့ချိန်မှာမရှိလို့ရှိရင်မောင်တို့ရမယ့်အမွေတွေလေသွားပြီဒိုင်းရဲ့ဟုတ်လားဟုတ်တယ်နော်အဲ့တပောက်တော့ရှိရဲ့အဲ့ဒါကြောင့်ဒိုင်းကိုပြောနေတာနော်ဒိုင်းအိမ်ပြန်လာဖို့မောင်ကလာခေါ်နေတာတိုင်းအိမ်မက်လာလို့အမွေရမယ်ဆိုရင်ကြိုက်တဲ့ကြောင်မျိုးထိုးလိုက်အားလုံးဖြစ်စီတာမအားလုံးပြေးမမဒီကရီပြရနော်ကရီကရီဟုတ်ပြီအားဆိုလို့ရှိရင်အော်အဲဒိုင်းလေးကိုကိုရီးယားကားရဲရလို့ကြောပိုးပေးမယ်ဆိုလို့ရှိရင်အင်ဂျန်လိုက်ခဲ့မယ်လေကိုရီးယားကားရဲကြောပိုးပေးပါဟဲ့အဲ့လိုလုပ်တဲ့ဒီတိုင်းကိုအဲ့လိုကြောပိုးလိုက်လို့ရှိရင်ဘိုင်းကကလေးလေး discount ကြီးဖြစ်ကုန်ပါပေါ့အားမလုပ်ပါနဲ့တိုင်းဟဲ့မဟုတ်ပါဘူးအော်မင်းရောမင်းရောကိုရီးယားကားရဲလို့ကြောပိုးမလိုက်မယ်မလားမပို့မလိုက်ဘူးဘဘဘလာဘူးဒါအလုပ်ပြီကွာအဲအဲဆိုရင်ရဟိုကိုရီးယားလဲဆန်တော့မြန်မာလဲဆန်တော့ရုပ်နေပြီတနည်းရှိတယ်ဟောလို့အဲ့ချက်ကဟောအဲ့သူရင်ဘိုင်းရက်လီလီလဲဒီစပိုင်းမပြတ်တော့ဘူးဒီကလေးမပြတ်တော့ဘူးမြန်မာမယ်ဆိုတော့ဆက်တော့ဘိုင်းတိုင်းလားလာရုပ်ပေါ်ကြီးရှောက်သွားနေတာရက်တော့ကွာကိုကဘယ်မှာလိုက်ရှာမယ်လဲမသိဘူးတော်တော်ပြင်းမှန်းတယ်နော်တို့ရဲ့နောက်ပြီးကိုကိုဝင်းနေကွာမပေါ်မပိုင်းနေနော်စိတ်ဆုံးရတယ်တို့ရဲ့နော်ကိုတောင်းမှမှာကွာပြန်လိုက်ကြနော်စိတ်ဆုံးနေနော်နော်လို့ညအောင်ညအောင်ဘာမှနာပြောမင်းနဲ့အဲ့မိသားစုရဲ့တောင်လုံးဝမခံနိုင်တော့အရန်တရားလုံးနေမိမမိမပရိဘက်ကဖြစ်တယ်ဆိုတာရေးရစ်ရှင်းမလို့ချိန်တာနော်လက်ကုတ်ဆိုတာလေတပတ်တည်းကဘယ်တော့မှမမြင်ဘူးကမသိလားဟွန်းဒီမှာကျမတပတ်တည်းကမြည်တယ်လက်ကမှမမြင်ဘူးကြည့်ပြကိုကောနော်လက်ကစားဟောကွာဒါကတို့ရယ်ကိုကနဲ့အိမ်ပြန်လိုက်ကြနော်မိုးလေးကျုပ်တော့မယ်အဲ့ဒါမျိုးအိမ်ကောမလိုက်ဘူးဆိုမလိုက်ဘူးကိုကတော်တော်စိတ်ကိုသိရနော်ပြီးရောမင်းစိတ်နဲ့မင်းပေါ့နေပေါ့အေးတကူတော့သတိပေးလိုက်မယ်နော်အမေအိမ်ကိုပြန်ရောက်လာလို့
ยาวบีลูกมวยวายเนี่ยปีแล้วจริงงานรุ่นเนี่ยไอ้มาบีไม่ยาวดาวไปเส้นกูกูไอ้หน้าบ้านก็สิไอ้เด็กบ้านก็บ้าไม่ใช่เด็กบ้านจะบ้าเด็กบ้านเลยทำได้จ้อยยี่ไม่รู้ใช่ไหมใช่ไหมปีอ่ะมึงจะกูกูยะโอ้这新进哪桌的？看看，啊，母的贵，母的贵。啥嘞？母的贵。啊，母的贵，哎，母的贵。如果呢？哎，没没大宝，没啥。原来给爸爸办的，哦，伊妈嘞，没事干嘛？不，比较不着急的，因为今天别谈了，别，我不办，喏。我嘛变了口味呢，时间短了嘛，就吃点么随便的，俺们来多买些来，买多嘛嘞，也是现在多多是不来比哟，恐怕难。对吧？哎，你话这可怕了，多麻烦的。可怕嘛，爸爸讲，我估计我来嘛没几下，给他来比来他的，比来他的，原来看的。你把我哥哥妈理下来，爸爸我爸妈妈屁股，意思呗，喏，爸爸困了，不让孤独压力。爸爸困了嘛，哎呀哩，瞧我么比呢？这一年家家不露猪的。给爸爸，哎，瞧了我鼻子也没，爸爸我毛囊没几下，没几下子哇，那我打我有的，喏。白清。他叫了没有？我阿哥在在你那嘛被拉垮了。有人走了没？你把搬来对了。对了，你一下搬来你。哎，啊，到不来嘛喏，我到有那么搬来嘛，没有差不来嘛。是啊，你这奥达给压掉了，这个来了。哎，所以怎么掉没？怎么掉来个没？是一下过不着嘛，到不了八五，所以给你背嘛，掉。你把三家将给你背的，一人掉来一个，喏。一家喏。对，就搬来么了？这边搬来。嘿，这么些。搬来没有嘛？哦。古龙不是讲那没有些啊？养养一下。是啊，给你有没有没有票嘛？不要。ดีเด็กครับเป็นกระดิ่งจะมาอดีอยู่ไหมไอ้ยักษ์กูมาต่อบ่าวเป็นดรามาต่อบ่าวหรือกระดิ่งไปมีอะไรกว่ามีอะไรเนี่ยเป็นวะเป็นอะไรกว่าฮะเป็นเบียร์ว่าไหมดีเด็กเป็นสุดไปแล้วฮ่าป้าว่าไหม